aja. Cuma. Oke, alumni. Hodu tangaro bang a. Tanga gongu. Dukkha khate. Chonyin yama. Bong a du. Thong du la yau bi ro je. Kun ni bo ju bo le ta ve. Ba ti ya ri ma gong di lu twa ja ya. Da ga do du ro zen phi. Ko wa. Yu tha ya. Mi si du wa ma do du ro da ye. Mo ma gao mu ye lou ye ji yin le. Ma gao ni bo so yin lobha ko sho bu do da nai da mya. Do du ro zen mya bo ya. Lubawa ne ni le si ga. Lobha dhota moha ga. Tiyao ne tiyao do du ro zen mya si ni ra ro. ပါစေမြအလွန်အဲ့ဒီပုဂ္ဂိုလ်နေဒီနေရာမှာတော့ဒီလောအတိတရားလေးနဲ့ထိန်းတဲ့ပုဂ္ဂိုလ်မြနေအောင်ကြိုးစားဖို့မလိုသွားပြီးတော့နောက်ပိုင်းအဲ့ဒီပုဂ္ဂိုလ်တန္တရာလွတ်စရာအကြောင်းရှိသေးလားမရှိတော့ဘူးတောက်လောင်လေးလေးပြောကြည့်ပါလောင်စာထဲ့လေးလေးတောက်လောင်လေးလေးလောဘတွေထဲ့ထားရင်ရှေ့တန္တရာခကြီးဆက်သွားရဒေါသထဲ့လေးဒီဘဝကိုနေလိုက်ထိုင်လိုက်ပြီးတော့ နောက်ပြီးတော့ကြည့်ကြည့်ဟိန္ဒူလည်းသေဆုံးတာပဲဗုဒ္ဓဘာသာလည်းသေဆုံးတာပဲအလုံးသောဘာသာတွေကသေဆုံးကြတာကြီးတောင်းဆုံးဖြစ်အောင်ဘဝကိုလျှောက်လန်းနိုင်မှာလဲကောင်းတဲ့လမ်းချပြနိုင်မှုကြလွယ်ရလားနှစ်ပါးပဲရှိတယ်ကုသိုလ်နဲ့အကုသိုလ်လောက်တာကြတော့သူ့လည်းထိခိုက်ကိုယ်လည်းထိခိုက်အဲ့ဒါကြောင့်မို့တို့သူတို့ကုသိုလ်ဘလို့ခွဲရလဲလို့ပြောတော့စပေမှာကိုယ်ကိုယ်တိုင်း ၃ချက်နဲ့ကြည့်ရတယ်နံပါတ်၁ဝစီကံနဲ့ဖြစ်ဖြစ်မနှောကနိနာမှုဖြစ်တယ်ဒါမှမဟုတ်ရင်တယောက်ယောက်တော့နိနာသွားရင်အဲ့ဒီပုဂ္ဂိုလ်လုတ်တဲ့လုတ်ဟာအပြစ်မရှိဘူးလားရှိအဲ့ဒီအပြစ်ရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စီးပြည့်ရင်သူတို့ဘာအိမ်တော်နေကိုဖြိုးခွဲပြည့်ရင်ဘာဖြစ်လဲအပြစ်ရှိတယ်တဲ့လိင်ညာပြောနေရင်လည်းအပြစ်ရှိတယ်တယောက်နဲ့တယောက်မတည့်အောင်
le, abjesi le, ababu lo, kangkanya ajuri ko, perhayen le be, adibogo babse le, abjesi le, era jamu kulo del, abjesi ne ye no araha, jenyasi duraga onu ga keye je, be, dilulungam yogo, dumu songya da be lo, jenyasi duraga onu ga, tu jibiro, abjesi denyara, ba denyara, abjesi denyara, abjesi dena keye la. Eram yo binya si duroga onga, lambiro cila mienlay lu, keye zeya pse neyen lebe, raha akudu we pse yen, akudu, naun namba do nga jaro, makaung yo botwa de suraga, kuwa ari lo ngangu lo lay lu, lu de yau ti song doa re suen le, ta makaung yo botwa lala, naun de yau yau dukha yau jugan doa yen le, en da lebe dua makaung yo botwa lala. Tiaw yau nin na biro, tukuku pse doa yen, dah makau nyu potwa da. Eram yu, abjesi yen, kro kulau de lo ngangu, di tong jene, jibu lo dalama leu la, leu de. Tong jene, tiga, dodo rozen ya, achene, tukuku ku, ku ne pse pse, no ne pse pse, si ne pse pse, lo lai lo su yen, era apa lo ngang le, kudo lo ngang, era jau nambat de ga, abjem masi jen. Chimuan wai pshet chen pale kudu lo ngan panetro kaungju po twat la chen pyo jiwa kaungju po twat le chanyang dada pshet dware ko twat le chanyang dada pyo upama dhoturwa zendo nao kata malewe chong sautara mshi ula si eri chong u sao lai do wamiya wanda pshet chen o di lo la sao de dwa chata nyare Tinya dhvaga tenlo bisong doa yin chongdai ka twa kwa doa nao chi yin lewe o kongju we po twa ta adi rabo adi namyu tadapu malu la namyu we kudu yare aku thage yare aku daga yi no kuyame sura daga kwa yi gu zao cha vi tadapu pitwa de kudu ye tu lo dhare aku piano mu lewe tida yu doa And namyo ve, doduro zendo te song leve, pa namyo yudha ma, javiro, yen tatoa. No akudu la, madu javu, mo kokorain lokde, kandeyaga, panditara, pyo jiwa. Kokorain,
အကောင်းဆုံးဖြစ်ပြီးတော့ဒုဒ္ဓရောဇင်မြာကုရဏာကြတော့ဒါနပါရမီတဲ့ပါပါရမီဒါနပါနာကိုအစိပ်ပိုင်းကိုလှူတာဒုဒ္ဓရောဇင်မြာအဲ့ဒီဒါနဥပပါရမီအတွက်အစိပ်ပိုင်းနေအသေးလှူရဏာမရှိတဲ့အဲ့ဒါမျိုးဒုဒ္ဓရောဇင်မြာရှင်မြာဝီရောကတကကြီးဥွေးရွှေရဲ့အဲဟိုကြောက်ကလှူထားတဲ့ဥဇင်းမဖျားဆိုအဲ့တရားပွဲမှာလာပြီးနှုတ်ဆက်အော်ဟုတ်သွားပြီးတော့ เนาะไอ้เตียโหลอุเซนเนี่ยတွေ့ကြတယ်အဲအဲ့ဒါလုတ်ဖို့ရခက်ခဲသွားတယ်ဘောင်းဆိုကုခန္ဓာကိုအစိပ်ပိုင်းကိုထုတ်ဖို့လှူဖို့ကြတော့လွယ်ရလားမလွယ်ဘူးနေပြည်တော်မှာတရင်သုံးတာသူကဘီဘိုးခင်အဲ့လိုမဟုတ်เนาะဘီဘိုးကတခြားစီဘိုးကအဲဘီဘိုးရှိတာဆိုတော့အဲ့ဒီဥစဉ်ကလည်းတဖြည်းဖြည်းနဲ့အဲနေတယ်သူကအသေးဘက်ကိုတဖြည်းဖြည်းနဲ့ထိတော့အသေးကပုံမှန်အလုံးမလုံးနိုင်တော့ လုံးမလုံးနိုင်တဲ့အတွက်ကြောင့်သူ့ရဲ့တူတယောက်ကနေပြီးတော့အသေးတစ်ချမ်းလှူပေးတယ်เนาะအသေးကဒုသူရောစင်များ6လောက်နေလိုက်ရင်လှူဒန်းတဲ့ပုဂ္ဂိုလ်ကလုံးဝပြန်ပြေသွားတာတဲ့เนาะပြန်ပြေသွားပြီးတော့အဲ့ဒီအသေးကိုဘုရားကမကောင်းတဲ့အသေးကိုဖျက်ပြီးတော့ဒီဘက်ကအသေးတစ်ချမ်းနဲ့ပြန်ပြီးတော့အဲဆက်တာเนาะအဲ့ဒါဆက်တာဥစဉ်တို့ဒီနိုင်ငံမှာအဲပြုတ်လောက်တာနိုင်ငံတွင်းထဲတွင်လဲတာ
ตัวเนี่ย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 เนี
မရှိဘူးဖြစ်နေပြီးတော့ထဲထဲကပစ္စည်းအမှန်တော့မအောင်မြင်ဘူးလို့ပြောရမှာပေါ့အဲ့ဒါမျိုးဖြစ်တာလို့ပြောလိုက်တော့တပည့်တော်တို့စီလာပြီးတော့ကုမလားတဲ့ရှင်မယားကုမယ်ဆိုရင်သိန်းတစ်ထောင်ကြာအတိုင်းဝိုင်းကနေအကုန်ဝိုင်းပြီးတော့စုထဲတာဒီမဲတော့ကတော့သိန်း300ကုန်တာနော်ဟိုမဲ့ပြန်ပြီးတော့ပြတော့အဲ့ဒါသိန်းတစ်ထောင်လောက်ပြန်ကုန်မယ်ဆိုအဲ့လိုပြောတာနဲ့အဲ့ဒါသူတို့စစ်ဆေးကြည့်ပြီးတော့ပြန်လာခဲ့တယ်နော်ဒီမှာခွဲစိတ်တုံးကမြန်မာဆရာဝန်နဲ့ကိုရီးယားနိုင်ငံကဆရာဝန်နှစ်ဦးတွဲပြီးတော့လောက်တာဆိုတော့အောင်ကိုလည်းပြန်ပြောပါအောင်မယ်ဆိုပြီးတော့အဲ့ဒါကိုရီးယားကဆီအောင်စီကိုလမ်းပြီးအချက်လက်တွေပို့လိုက်တော့အဲ့လိုဆိုရင်ကိုရီးယားသာကြွလာခဲ့ပါဟိုမှာလည်းပဲ1000လောက်ကုန်မှာရှင်မယား1000ပဲကုန်ကုန်1500ကုန်ကုန်2000ပဲကုန်ကုန်တပည့်တော်ကပဲကုသိုလ်လုပ်ပါမယ်လို့ပြောတာနဲ့တယ်အဲ့ဒါနော်ကိုကိုရီးယားမှာကြွသွားပြီးတော့ပြန်လာတော့အခုတော့အခုပြန်တော့မလာသေးဘူးဆေးုံကတော့နော်အဲအခုကြိရှုစောင့်ရှောက်ထားတဲ့အဆင့်ပေါ့အကုန်လုံးတော့ပြန်အဲ့ဒါကြောင့်မို့ဘဝခန္ဓာရတာကြောက်စရာလွန်ကောင်းတယ်နော်အဲသူရောကိုရောကြောက်စရာကောင်းတယ်အဲ့ဒါကြောင့်ယောဂါကိုကြီးကြီးမားမားတွေ့တူအဲအဲ့ဒီယောဂါတော်တော်ကိုဖြစ်ကြတယ်နောက်ပြီးဘိုးစီဘိုးတွေအသိဟိုမသိတော့စားကောင်းရင်လှိမ့်စားတာနော်လိမ့်စားတာဆိုတော့ငယ်လဲငယ်တဲ့အရွယ်ဆိုတက္ကသိုလ်တက်နေတော့ကဆိုရင်တော်တော်ကိုဆိုတော့သူကထမင်းများတဲ့ပြများများခုတော့ဦးဇင်းတို့ဒါဆွန်းက6ဆွန်းလောက်ပဲတက်များပြီးတော့အဲ့ဒီကနေပြီးတော့ပြဿနာအကုန်တက်တာလေနော်အကုန်တက်တာအဲ့ဒါကြောင့်ထမင်းစားကောင်းတဲ့ပြောင်းမြန်ဖြစ်နေတာရှိတယ်ငယ်ကလေးကမိဘတွေကဆုံးမထမင်းများများစားခိုင်းတဲ့ကျင်ပြောင်းမြန်ကငယ်ကလေးကအသေးလေးနဲ့ထည့်ထားပြီးတက်နိုင်သမျှအဲနောက်စီးကျူတက်မျိုးဖြစ်ပြီးတော့အထဲတဲကနော်သူ့ကိုထိမ့်ချုပ်ပေးတဲ့ဝါပါပြီလို့ပြောတဲ့သင်္ကေတလေးကအထဲတဲကပျောက်နေပြီးတော့လူကမြန်မြန်ထဲ့လေဒုက္ခရောက်လေလေမြန်မြန်ထဲ့လေဒုက္ခရောက်လေလေဟောတို့သူတော်စင်များအသက်ရှည်တာပေါ့နော်အသက်ရှည်တယ်ဆိုတဲ့အပိုင်းမှာလဲကျန်းကျန်းမာမာရှည်မှဟိုကျန်းကျန်းမာမာမဟုတ်တော့ပဲနဲ့အသက်ရှည်နေလေသူလည်းအခုတကာကြီးဆိုရင်သူနေသွားတာတက်နိုင်သမျှနော်ကောင်းအောင်တော့သူလှုပ်သွားတာပဲဒါပေမဲ့တည်ခြင်းတရားကိုတော်လန့်လို့ရရလားမရဘူးဆိုတာကိုနောက်ကနေကြည့်ပြီးတော့တံဝေကဖြစ်ဖို့ပြောတာဟုတ်တယ်မို့လားနော်အဲတံဝေကဖြစ်ပြီးတော့ကိုယ့်ရဲ့ဘဝရှောက်လန်းတဲ့အခါအကုသိုလ်ကနည်းနည်းလိုက်ဆိုလေအရှင်ဖယားတပည့်တော်ဖယားတရားတန်ခါအဖြင့်သုံးပါမွန်စွာယရနာကိုသုံးပါနှင့်တကဝ
Ngābhādhā tīlārā miyākhu Chintāṁ khāyū Saudi jābhāgu ī Ashimyāphyā Tumādhāvā Lungetā Taunikhāngā rāgu Chinyutatā Takājī Uyeshvīā Dhammadara Vatangara Bhozinyata Shemyaphyā Idhamyiti Shwebhitava Chinle Hudamya Mekata Yudamya Miyabhagma Saunchya Kozaunaka Ayensayve Shidamya Yaru Yajabhazi Pingavi Alam Jajadamya Amya Amya Dukdan Alam Jajadamya Amya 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 Yuram Ujabhagamla Amya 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 Yuram Ujabhagamla Tadukdan Thank you.